23ရက်9လ2010တရားလူကဆွဲဖြစ်သွားမှာပါအမျိုးမျိုးဖြစ်ပေါ်နေတဲ့အကျိုးတရားတွေကိုအဓိကထားနေမှုအဆွဲကိုဖြစ်သွားမယ်ဘာဖြစ်ဖို့ညာဖြစ်ဖို့ဆိုတာကဖြစ်တော့အဓိကထားဘာမှမဖြစ်ဖို့ဘာမှမဖြစ်တဲ့အကျိုးတရားကိုအဓိကထားတာလေအကျိုးဆွဲပါမယ်လောကကြီးအကြောင်းပြောရမယ်ဆိုရင်တော့အမျိုးမျိုးဖြစ်နေမှာပဲဟုတ်လူတွေမျိုးမျိုးပုံစံတွေမျိုးမျိုးပေါ့အချိန်တွေမျိုးမျိုးနေရာတွေမျိုးမျိုးဘဝတွေမျိုးမျိုးဖြစ်နေတာတွေမျိုးမျိုးအဲ့ဒါတွေကိုအဓိကထားနေမှုစွန့်ရမယ်ဒါအစွဲဖြစ်ရမယ်လို့ပဲပြောတာလောကအစွဲကိုဖြစ်ရမယ်လောကထဲမှာအမျိုးမျိုးဖြစ်ပေါ်နေတဲ့အကျိုးတရားတွေပါဝင်နေတယ်ပေါ့လောကအစွဲကိုဖြုတ်ဖို့အတွက်အဖြစ်ပေါ်နေတဲ့အကျိုးတရားတွေကိုဖြစ်တာမဖြစ်တာတွေကိုအဓိကထားနေမှုစွန့်ရမယ်ဒီလောကထဲမှာပဲအမျိုးမျိုးတော့ပြည့်လုံမှုအကြောင်းတရားတွေဘာမှမလုပ်တာတွေဆိုတဲ့အကြောင်းတရားတွေလည်းပါဝင်နေတော့ဒီပြည့်လုံမှုမပြည့်လုံမှုအကြောင်းတရားတွေကိုအဓိကထားနေမှုအစွဲကိုလည်းဖြုတ်ရပါမယ်အဓိကထားနေမှုစွန့်ရမယ်ပေါ့ဘာလုပ်နေလဲညာလုပ်နေလဲဆိုပြီးတော့မှလုပ်တာကိုဘာမှပြောစရာမရှိပါဘူးဒီလိုလေဒါလုံနေတာပဲဒါပေမဲ့ဒီလုံရက်ကြီးကိုအဓိကထားပြီးတော့မှလုံနေတာမဟုတ်ကိုလုံတာပဲဖြစ်ဖြစ်သူများလုံတာပဲဖြစ်ဖြစ်ဒီလုံရက်တွေကိုအဓိကထားမှုအစွဲကင်းပါတယ်နားလည်မှုတွေနားမလည်မှုတွေဆိုတာတွေလည်းရှိနေတာပဲပေါ့ဖြစ်နေမှာပါပဲဒီဖြစ်ပေါ်နေတဲ့အမျိုးမျိုးသောနားလည်မှုနားမလည်မှုတွေကိုအဓိကထားနေတဲ့လေ့ကျင့်ကိုစွန့်ရမယ်။အဲဒီအဓိကထားတာဆွဲပါပဲ။အဲတော့အကျိုးဆွဲရောအကြောင်းဆွဲရောအကြောင်းအကျိုးနားလည်မှုနားမလည်မှုအဆွဲရောဖြစ်ရမယ်။ဒါလောကကြီးမှာအကြောင်းတရားတွေကပြုလုပ်မှုမပြုလုပ်မှုဆိုတဲ့အကြောင်းတရားတွေကလည်းအပိုင်းကြီးတစ်ပိုင်းအနေနဲ့ပါဝင်နေတယ်အမျိုးမျိုးဖြစ်ပေါ်မှုမဖြစ်ပေါ်မှုအကျိုးတရားတွေရနေတာအပိုင်းတုံးပိုင်းတွေကတပိုင်းနေနဲ့ပါနေတယ်ပေါ့အမျိုးမျိုးတော့သိမှုနားလည်မှုမသိမှုနားမလည်မှုတွေရနေအပိုင်းတုံးပိုင်းတွေကတပိုင်းနေနဲ့ပါနေတယ်ဒီတုံးပိုင်းစလုံးနဲ့ပတ်သက်တဲ့အစွဲတွေရဖြစ်နေတယ်ဒီအပိုင်းတုံးပိုင်းစလုံးကိုအဓိကထားမှုဟာဖြစ်နေတယ်ပေါ့အဲ့ဒီအဓိကထားမှုကိုစွန့်ရမယ်ဒီအစွဲကတခုမဟုတ်တခုကတော့ဖြစ်နေတာပဲပေါ့အကျိုးမျော်ရင်မျော်နေမယ်ဘာဖြစ်ဖို့ညာဖြစ်ဖို့ဘာမှမဖြစ်ဖို့နိဗ္ဗာန်ရောက်ဖို့ဒါအကျိုးတရားကိုမျော်နေတာပေါ့ဒါအကျိုးဆွဲပါပဲဒါမှမဟုတ်လှုပ်ချင်ညာလှုပ်ချင်လှုပ်ချင်နေတယ်ဘာမှမလှုပ်ချင်တော့ဘူးဒါပင်မန်းလုံးလို့မလှုပ်ချင်တော့ဘူးဒါအကျောင်းတရားကိုအဓိကထားနေတယ်လှုပ်တယ်မလှုပ်ဘူးဆိုရင်အကျောင်းတရားကိုအဓိကထားနေရတာအကျောင်းဆွဲပါပဲဒါမို့နားလေတာနားမလဲတာကိုအဓိကထားတယ်နားမလဲဘူးနားလေတယ်ဆိုပြီးတော့မှဒါလည်းအစွဲပါပဲဒီအပိုင်းသုံးပိုင်းเนี่ยတပိုင်းပိုင်းတော့အဓိကထားနေတာပဲအစွဲတစ်ခုခုကတော့ဖြစ်နေတာပါပဲအဓိကထားမှုတွေကရှိနေတာပဲပေါ့အဲ့ဒီဖြစ်ပေါ်နေတဲ့အဓိကထားနေမှုကိုစောင့်ရမယ်ဘယ်စွဲကိုအရင်ဖြစ်ရမလဲဒီလိုမျိုးရွေးချယ်လို့မရဘူးဒါဖြစ်ပေါ်နေတဲ့အစွဲကိုဖြုတ်ရမှာအကျိုးဆွဲပဲဖြုတ်ခြင်းနဲ့နားမလည်ဘူးဒီနားလည်ခြင်းနဲ့ဒါလည်းနားမလည်တာကိုနားလည်တာကိုဆွဲနေတာပါပဲဟုတ်ဒီအစွဲဆိုတာဖြုတ်ဖို့ပါပဲအစားစားလို့ဖွာရင်စားမယ်တရားရင်စားမယ်ဒီလိုမျိုးအလုတ်လုတ်တလို့ဖွာရင်လုတ်မယ်တရားရင်လုတ်မယ်ဒီလိုမျိုးအရင်လုတ်ဆရာနောက်လုတ်ဆရာဆိုတာလည်းဒါဒီအကြောင်းတွေအကျိုးတွေအကြောင်းကျိုးနဲ့ပတ်သက်တဲ့နားလည်မှုနားမလည်မှုတွေကိုအဓိကထားနေတာပဲ။ဒါဆွဲဖြုတ်ဆရာတစ်နှစ်သုံးအနေနဲ့အဓိကထားနေတာမျိုးလည်းစွန့်ရမယ်။အကျိုးမျော်တာပဲဖြစ်ဖြစ်အကြောင်းတရားတွေကိုအဓိကထားနေတာပဲဖြစ်ဖြစ်ပေါ့။နားလည်တာနားမလည်တာကိုအဓိကထားနေတာပဲဖြစ်ဖြစ်အဆွဲတစ်ခုခုကတော့ဖြစ်နေမှာပဲ
ไอ้ผิดปอนี่แหละอธิกถามหมู่ส่งอ่ะมั้ยเออลูกเดียวนี่แหละบ่าลุ่นนี่แหละบ่าผิดนี่แหละเบยยอกนี่แหละบรรดูเบยวาสุราเรียดีตําแช่ดีอ่ะอธิกไม่จ๋าบ่ดีตําแช่ดีโหดีตําแช่ดีเนี่ยก็ตะคุกคู่บ่อธิกท้าหนีหมู่အမြဲတမ်းရှိနေတာပဲအဲ့ဒီအဓိကထားမှုကိုဆွတ်လွတ်ဖို့အဓိကကြမျက်စိနာနှာခေါင်းလျာကိုစိတ်ဆိုတဲ့တမတ်ချက်တွေပေါ့အစင်းတန်အနှံ့ရတာအတွေ့အထိသိရဆိုတဲ့တမတ်ချက်တွေမြေစိတ်ရာစိတ်နာစိတ်စားစိတ်ကိုစိတ်သိစိတ်ဆိုတာတွေကတော့ရှိနေမှာပဲဒါရီအဓိကမကြပဲနဲ့ဒီတမတ်ချက်တွေကတခုခုအဓိကထားနေမှုကအမြဲတမ်းရှိနေတယ်ပေါ့ไอ้ผิดปอนี่แหละอธิกทามุกูสွ่นลุพุจูซาอะเมดาเลุ่ยแยกกูสွ่นน่ะမဟုတ်ပဲเนบ่อะမျိုးမျိုးပြည့်လုံးမှုအကြောင်းတရားတွေဖြစ်ပေါ်မှုအကျိုးတရားတွေအကြောင်းအကျိုးနားလည်မှုနားမလည်မှုတွေဒါတွေကกิเลสตาเนี่ยปัดตัดနေတယ်အဖော်တွေပေါ့ဒါกิเลสตาရဲ့အဖော်กิเลสตาဒါဓာရီတွေကတခုခုအဓိကထားတယ်တဏှာယာမှာတော့အများနဲ့နေနေတယ်လို့ပေါ့ဒုတိယအနေနဲ့ဆိုရင်ဒါတဏှာယာမှာနေရာတဏှာတော့အများနဲ့အသုံးပြုနေတယ်လို့ပေါ့နောက်ကိလေသာလည်းဒါပြုလုပ်မှုအကြောင်းတရားဖြစ်ပေါ်မှုအကျိုးတရားတွေနားလည်မှုနားမလည်မှုဆိုတဲ့အဖော်တွေတည်းကတခုခုတော့မှုဝဲနေတာတခုခုတော့အဓိကထားမှုကတော့ခုခုအဓိကထားပြီးရှင်းတတ်နေတာပဲပေါ့အဲ့ဒီဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်ရမယ်ပြုလုပ်မှုအကြောင်းတစ်ခုခုကိုအဓိကထားနေရဆိုရင်အဲ့ဒီအဓိကထားမှုကိုအကြောင်းတရားနဲ့ပတ်သက်တဲ့အဓိကထားမှုကိုစွန့်ရမယ်အကြောင်းကိုစွန့်တာမဟုတ်လောက်တာမလောက်တာဘူးဆိုတဲ့အကြောင်းတွေကတစ်ခုခုကိုအဓိကထားနေမယ်အဲ့ဒီအဓိကထားမှုကိုစွန့်တယ်ဖြစ်တယ်မဖြစ်ဘူးဆိုတဲ့အကျိုးတရားတွေကတစ်ခုခုအဓိကထားနေမယ်ဆိုရင်အဲ့ဒီအဓိကထားမှုကိုစွန့်ရမယ်နားလေတာနားမလဲတာဒီလိုနားလေရမှာပဲဆိုပြီးတော့မှနားလေနေတယ်ဆိုတော့ဒီနားလေတာကိုအဓိကထားနေတာဆိုတော့အဲ့ဒီနားလေတာကိုအဓိကထားမှုကိုစွန့်ရမယ်ဒါအစွဲဖြစ်ခြင်းပါပဲအဲ့တော့အမျိုးမျိုးဖြစ်ပေါ်နေတဲ့အကျိုးတရားတွေကအဓိကမကြဘူးပေါ့အမျိုးမျိုးတော့ပြုလုပ်မှုမပြုလုပ်မှုဆိုတဲ့အကြောင်းတရားတွေကလည်းအဓိကမကြပါဘူးအမျိုးမျိုးတော့နားလေမှုနားမလဲမှုတွေဒါတွေကလည်းအဓိကမကြဘူးအဲ့ဒါတွေကိုအဓိကထားနေမှုကအဓိကကြတယ်ဟောကိလေသာကတခုခုတော့ပြုလုပ်မှုအကြောင်းတရားဒါမှမဟုတ်ဘာမှမလုပ်တဲ့အကြောင်းတရားပေါ့တခုခုတော့ဖြစ်ပေါ်မှုအကျိုးတရားဒါမှမဟုတ်လေဒါဖြစ်ချင်အောင်ဖြစ်ဆိုပြီးတော့မှဒါဖြစ်ပေါ်တဲ့အကျိုးတရားမှန်တယ်မြောက်အဓိကထားမယ်ပေါ့ဒါမှမဟုတ်ဘာမှမဖြစ်ဖို့ဆိုပြီးတော့မှဘာမှမဖြစ်တဲ့အကျိုးတရားအောင်အဓိကထားရင်ထားနိုင်မယ်။ဒါလိုနားလည်မှညာလိုနားလည်မှဆိုပြီးတော့မှတခုခုတော့နားလည်မှုကိုအဓိကထားရင်ထားနိုင်မယ်။နားမလည်ဘူးဆိုပြီးတော့မှဖြစ်ပေါ်နေတဲ့နားမလည်မှုကိုအဓိကထားခြင်းထားနိုင်မယ်ပေါ့။အဲ့ဒီလိုအကြောင်းတရားတွေအကျိုးတရားတွေနားလည်မှုနားမလည်မှုတွေတဲကတခုခုကိုအဓိကထားနေတဲ့ကိလေသာကတော့ဖြစ်ပေါ်နေတယ်ပေါ့။အဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်ရမယ်။အကိရတာကြောင်တကြောင်တော့ခိုနေမှာပဲ။တခုခုမိပြီးတော့မှတော့ဒါရှင်းတတ်နေမှာပဲပေါ့။တခုမဟုတ်တခုတော့ဒါမှမဟုတ်လေအရာရာတန်းကိုတော့တရားမဟုတ်ရင်လည်းဒါအားလုံးကိုတော့အဓိကထားမှုဖြစ်နေမှာပေါ့။အဲ့ဒီအဓိကထားမှုကိုစွန့်ရမယ်။သဘောတနစာအတွက်မဟုတ်လည်းဒါတတန်နေရာလုံးအရေးကိုကြီးနေမယ်ဆိုလည်းဒါအစမ်းမရှိဆုံးမရှိတဲ့အချိန်ကာလကြီးကိုအဓိကထားနေတော့အဲ့ဒီအဓိကထားမှုကိုစွန့်ရမယ်တဏှာရာကိုအဓိကထားနေလည်းဒါအဲ့ဒီအဓိကထားမှုကိုစွန့်ရမယ်ပြုလုပ်မှုအကြောင်းတရားတွေမပြုလုပ်တာတွေအမျိုးမျိုးတော့ဖြစ်ပေါ်မှုအကျိုးတရားတွေဘာမှမဖြစ်တာတွေမျိုးမျိုးတော့တိမှုနားလည်မှုတွေနားမလည်တာတွေဆိုတဲ့ကိရတရဲ့အဖော်တွေကတော့ရှိနေတာပေါ့အကိရတာလည်းအဲ့ဒီအဖော်တွေကတခုခုမှီပြီးတော့မှဖြစ်နေမယ်အဖော်တွေကလည်းအများကြီးဆိုတော့အကိရတာကိုဖမ်းရတာခက်တယ်ပေါ့က
ิริตาเบยยောက်นี่แหละชาบ่อ่ะไม่เหลืออูบ่อ่ะจังเนี่ยพระติยะตันฆาเนี่ยอกุญญูหลูเลยဖြစ်ပေါ်နေတဲ့กิริตาကိုตีบ่อ่ะไม่เหลืออูบ่อ่ะดอราถั่วตัวดิดีโลตีบ่อดาเหลือเลยบ่อตันเนี่ยผิดตัวดิมัมมานะตက်ตัวดิดาမျိုးตีบ่อดาเหลือเลยမြင်မြတော့ပြည့်လို့မှုအကြောင်းတရားတွေဖြစ်ပေါ်မှုအကျိုးတရားတွေနားလည်မှုနားမလည်မှုတွေတဲ့ကဘယ်ဟာကိုအဓိကထားမှုဖြစ်ပေါ်နေတယ်လဲဆိုတာကိုသိဖို့ကခက်ခဲတယ်ပေါ့အဲ့ဒီဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်ရမယ်ဒါအစွဲဖြုတ်ခြင်းပါပဲဒါတကယ်ဖြုတ်ရမယ့်အစွဲကိုဖြုတ်တတ်ဖို့ကြိုးစားရမယ်တေးရှင်ကြီးနေတယ်ဆိုရင်ဒါတရားရှင်သာဆိုတဲ့အကျိုးတရားနဲ့ပတ်သက်ပြီးအစွဲရဖြစ်နေတယ်သာဝတိကြီးနေတယ်ဆိုရင်ဒါသာရဝိဒ္ဓနေတာနဲ့ပတ်သက်ပြီးတော့မှအစွဲရဖြစ်နေတယ်ပေါ့ကျမ်းမာကြီးကြီးနေတယ်ဆိုရင်ဒါကျမ်းမာတာမကျမ်းမာတာနဲ့ပတ်သက်ပြီးကိရိတာဖြစ်နေတယ်ကျမ်းမာတာမကျမ်းမာတာအဓိကထားနေတယ်ဘယ်လိုလှုပ်ဖို့ညာလိုလှုပ်ဖို့အရေးကြီးနေတယ်ဆိုရင်ဒါဘယ်လိုညာလိုဆိုရင်ဤပညာနဲ့ပတ်သက်တဲ့အစွဲရဖြစ်နေတယ်ပေါ့အဲဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်လွှတ်ရမယ်ဒါတကယ်လှုပ်ရမယ်လှုပ်ပါမယ်ကောင်ကိုဆိုရင်တော့ဒါကောင်ကိုပဲဖြစ်ဖြစ်ကိုလိုသူလိုအချင်းချင်းပဲဖြစ်ဖြစ်ဘလို့မှလှုပ်လို့မရတဲ့အလုပ်ဖြစ်တဲ့အတွက်လည်းဘုရားတရားတန်ခါရဲ့အကူအညီလိုပါတယ်ကောင်ကိုဆိုရင်တော့ဒါဟိုဆွဲဒီဆွဲတာဆွဲတတ်တယ်ဟိုအဓိကတာတရားအဓိကတာဘာဖြစ်ဖို့ညာဖြစ်ဖို့ဆိုပြီးတကူဖြစ်တာအဓိကတာဘာမှမဖြစ်ဖို့ဆိုပြီးဘာမှမဖြစ်တာအဓိကတာဘာလို့ဖို့ညာလို့ဖို့ဆိုပြီးတော့မှတကူကူလို့ဖို့အဓိကတာအာမမလုတော့ဘူးဆိုပြီးတော့မှအာမမလုတော့ဖို့အဓိကထားမယ်တရားနားလည်ဖို့ဆိုပြီးတော့မှနားလည်တာကိုအဓိကထားမယ်နားမလည်ဘူးဆိုပြီးတော့မှစိတ်တက်ကြနေမယ်ဒါနားမလည်တာကိုအဓိကထားမယ်ကွန့်ကိုဆိုရင်တော့ဒါအဓိကထားမှုတစ်ခုခုကတော့အမြဲတမ်းဖြစ်နေတာပါပဲဒီအဓိကထားမှုကိုမစွန့်တတ်ဘူးပေါ့နောက်ဆုံးတစ်ခါကလည်းဒါဘာအောင်မှအဓိကထားဖို့ပြောနေတာမဟုတ်ဘာဖြစ်ဖို့အရေးကြီးတယ်ဒီလိုမျိုးအကျိုးတစ်ခုခုအဓိကထားခိုင်းနေတာမဟုတ်ဘူးဘယ်လိုလုပ်ရမလဲဆိုပြီးအကျောင်းတစ်ခုခုအဓိကထားခိုင်းနေတာလည်းမဟုတ်ဘူးဘာမှလုပ်เสียမလုပ်ဘူးဆိုပြီးတော့မှမပြည့်လုပ်တဲ့အကျောင်းတရားကိုအဓိကထားခိုင်းနေတာလည်းမဟုတ်ဘူးဘယ်လိုနားလည်ရမလဲဆိုပြီးတော့မှနားလည်မှုတစ်ခုခုအဓိကထားခိုင်းနေတာလည်းမဟုတ်ဘူးအဲ့အဓိကထားနေမှုကိုစွန့်လွတ်ဖို့ပြောနေတာဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်ဒီကထားမှုကအမြဲတမ်းဖြစ်နေတယ်။အကြောင်းတရားတွေအကျိုးတရားတွေအကြောင်းကျိုးနားလည်မှုနားမလည်မှုတွေနဲ့ပတ်သက်ပြီးတော့မှအဓိကထားမှုတစ်ခုခုကတော့အမြဲတမ်းဖြစ်ပေါ်နေတယ်။ဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်ရမယ်။တရားလောက်ကစွန့်လွတ်တဲ့အလို့ဆိုတာဒီလိုတကယ်စွန့်ရမှာကိုဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်တတ်ဖို့ပေါ့။စွန့်လွတ်နိုင်တဲ့စွမ်းအားကြီးလာမှအလောဘဒေါသမောဟဆိုတဲ့ဝိပဿနာဉာဏ်မဉဏ်ဖွဉဏ်တွေကိုကျေစုပြုမှာပါ။ရောဇင်းတော်လည်းဒါကိုယ်ကိုယ်တိုင်နဲ့အမျိုးမျိုးသောအကြောင်းတရားတွေကိုပြုလုပ်နေတာပဲ။သူများနဲ့ပတ်သက်တဲ့အမျိုးမျိုးသောပြုလုပ်မှုအကြောင်းတရားတွေသူများရဲ့ပြုလုပ်မှုအကြောင်းတရားတွေနဲ့လည်းပတ်သက်နေတာပါပဲ။ကိုယ်နဲ့ပတ်သက်ပြီးတော့မှလည်းအမျိုးမျိုးသောအကျိုးတရားတွေဖြစ်နေတာပဲ။သူများနဲ့ပတ်သက်တဲ့ဖြစ်ပေါ်နေတဲ့အကျိုးတရားတွေကိုလည်းတွေ့ကြုံနေရတာပဲပေါ့။နားလည်မှုနားမလည်မှုဆိုတာကိုယ်တိုင်မှာရောသူများနဲ့ပတ်သက်တဲ့နားလည်မှုနားမလည်မှုဒါတွေလည်းဖြစ်နေတာပါပဲ။ဒါမဲ့ဒါတွေကိုအဓိကထားမှုအမှားကင်းပါလေတွေ့ကြုံခြင်းတသက်ပေါ့ပြုလုပ်ခြင်းတသက်အတုံးချခြင်းတသက်ပါပဲအဲ့သုံးတတ်တော့လေအတုံးချအမျိုးမျိုးဖြစ်ပေါ်နေတဲ့အခြေအနေတွေကိုအဓိကထားမှုအမှားကင်းကင်းနဲ့သုံးတတ်ဖို့မျိုးမျိုးပြုလုပ်မှုအကြောင်းတရားတွေကိုလည်းအဓိကထားမှုအမှားကင်းကင်းနဲ့တွေ့ကြုံတသက်တွေ့ကြုံတတ်စေဖို့၄ကျင့်၄ခြင်းပေါ့ဖြစ်ပေါ်နေတဲ့နားလည်မှုနားမလည်မှုကိုအဓိကထားမှုအမှားကင်းစေဖို့လေ့ကျင့်မိခြင်းပါပဲ။နားမလည်မှုကိုတိုက်ဖြတ်နေရလည်းမဟုတ်ဘူး။ဘလို့မလုပ်ရဘူးဆိုပြီးလုပ်ရတဲ့ကိုတိုက်ဖြတ်နေရမှာမဟုတ်။ဘာမှဖြစ်ရဘူးဆိုပြီးတော့မှဘာဖြစ်တာညာဖြစ်တာကိုအဓိကထားခိုင်းနေတာမဟုတ်။ဖြစ်ပေါ်နေတဲ့အဓိကထားမှုကိုဆွတ်လုပ်ဖို့ပဲ။အဲကြောင့်ဒီခြင်းကိုကျင့်တယ်ဆိုရင်မော့ကျင့်နိုင်တာနဲ့များအမျိုးမျိုးသောအဓိကထားနေမှုတွေကိုဆွံ့လွတ်နိုင်တဲ့စွမ်းရည်တတ္တိရှိလားအဲ့ဒီစွမ်းရည်တတ္တိကအင်အားကြီးပါလေကျမ်းမာတာမကျမ်းမာတာကိုအဓိကထားမှုကိုမဆွံ့နိုင်လို့ကျမ်းမာရေးပြဒနာ
သားစရာတွေဝတ်စရာတွေနေစရာတွေအဓိကထားမှုမစွန့်နိုင်လို့စာဝတ်နေရေးပြဿနာတွေတက်နေရတာဆိုတော့အဲ့ပြဿနာတက်စေတဲ့အကြောင်းတရားကိုစွန့်လွတ်နိုင်နေဆိုရင်ဒါပြဿနာတက်စရာမရှိတော့ဘူး။ဒါပြဿနာကိုအရင်းအမြစ်ကြကြပေါ့။ရှင်းရှင်းချင်းပါပဲ။ယောဂကိုအရင်းအမြစ်ကြကြကုသခြင်းပဲ။တရားလို့ကိုအရင်းအမြစ်ကြကြပြုလုပ်တတ်စေဖို့အပေါ်ရန်လေးလုပ်တာကတော့ဘာမှမခက်ပါဘူး။ဒါကောင်းမှုကုလို့အရင်းအမြစ်ကြကြလုပ်တတ်စေဖို့ပေါ့။နောက်ဆုံးဘက်ကလည်းဘဝကိုတုံးတဲ့နေရာမှာမြင်မြင်တော့အကြောင်းတရားတွေဖြစ်လို့တဲ့နေရာမှာဒီပြုလုပ်မှုအမျိုးမျိုးတော့အကြောင်းတရားတွေဖြစ်ပေါ်မှုအမျိုးမျိုးတော့အကျိုးတရားတွေဒီအကြောင်းကျိုးနဲ့ပတ်သက်တဲ့အမျိုးမျိုးတော့နားလည်မှုနားမလည်မှုတွေဒါတွေကိုအဓိကထားမှုဆွံ့နိုင်တဲ့စွမ်းရည်တည်းနဲ့ပြုလုပ်ခြင်းပါပဲလုံနိုင်တဲ့စွမ်းအားကိုတုံးပြီးတော့မှပြုလုပ်တာမဟုတ်လုံးနိုင်ကြိုင်နိုင်တော့အဲလုံးနိုင်ကြိုင်နိုင်နဲ့စွမ်းရည်တတိကိုသုံးပြီးတော့မှပြုလုပ်တာမျိုးမဟုတ်ပဲနဲ့အဲစွမ်းလွတ်နိုင်နဲ့စွမ်းအားပေါ့ပြုလုပ်မှုအကြောင်းတရားတွေကိုအဓိကထားမှုစွမ်းလွတ်နိုင်နဲ့စွမ်းအားပေါ့ဖြစ်ပေါ်နေတဲ့ကောင်းကောင်းဆူဆူအကျိုးတရားတွေကိုအဓိကထားမှုစွမ်းလွတ်နိုင်နဲ့စွမ်းအားဖြစ်ပေါ်နေတဲ့နားလည်မှုနားမလည်မှုတွေနဲ့ပတ်သက်နေတဲ့အဓိကထားမှုစွမ်းလွတ်နိုင်နဲ့စွမ်းအားကိုသုံးပြီးတော့မှအကောင်းမှုကုလို့ပြုလုပ်ခြင်းပါပဲ။လုံနိုင်လို့လုံတာမှန်မြင်မဲ့ပေါ့။လုံနိုင်ကြိုင်နိုင်လို့လုံတယ်၊သွားနိုင်လာနိုင်လို့သွားလာတာမှန်မြင်မဲ့။အဲ့ဒီလုံနိုင်တဲ့အင်အားကအဓိကမဟုတ်ဘဲနဲ့။အဲဆွတ်လွတ်နိုင်တဲ့အင်အားကိုအဓိကထားခြင်းပါပဲ။တုံးဆွဲတဲ့အင်အားချင်းမတူဘူးပေါ့။ဘုဇင်းတစ်ပတ်ကအကူအညီပေးတယ်ဆိုတာလေအဲ့ဒီလိုဆွတ်လွတ်နိုင်တဲ့စွမ်းအားကိုနားလည်အောင်ကူညီတာပဲ။အဓိကထားနေမှုတွေကိုစွန့်တတ်စေဖို့လေ့ကျင့်ပေးခြင်းပါပဲလုတ်တက်ကြိုင်နာကိုလေ့ကျင့်ပေးနေရမှာလုတ်တက်ကြိုင်နာဖို့ကမခက်ဘူးဒီလုတ်တာမလုတ်တာကိုအဓိကထမ်းမှုကိုစွန့်တတ်ဖို့ကခက်တယ်ဘာဖြစ်ဖို့ညာဖြစ်ဖို့ကမခက်ပါဘူးကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်ဖြစ်ဖို့ကမခက်ဘူးအဲဖြစ်ပေါ်နေတဲ့အခြေအနေတွေကိုအဓိကထမ်းမှုကိုစွန့်တတ်ဖို့ကခက်တယ်နားလည်ဖို့ကမခက်ပါဘူးနားလည်တာနားမလည်တာကိုအဓိကထမ်းမှုကိုစွန့်တတ်ဖို့ကခက်ခဲပါတယ်ချိန်ပြပါကျွန်ပြတဲ့ကုလကောင်မှုလည်းမြောက်ပါမယ်။ကျွန်တို့ဒီတခုဒီလိုချမ်းသာစေဖြစ်တော်နိဗ္ဗာန်ချမ်းသာအတွက်ရည်စူး၏တခုချိန်ဒီပြုလုပ်ခဲ့မြတ်ဒါနကုသိုလ်စောင့်တည်ခဲ့မြတ်သီလကုသိုလ်ပွားများထုတ်ခဲ့မြတ်သမထဝိပဒနာကုသိုလ်ဤကုသိုလ်ကောင်းမှုအားလုံးတို့၏ဖုပါကမှုတဘာဝတရားဤတာအတွက်ဆေရကုလ2017ဆန်ဟိဣတရာစိပိတ္တ20လူရှင်များဖြစ်ကြတော့အန္တရာဆက်မှုဆုံးမင်းအနွယ်ထာကုမ္ပဏီမှဥက္ကဋ္ဌဒုဥက္ကဋ္ဌတရိုက်တာပွဲဝင်များနှင့်ဝဏ္ဏမိသားစုများနှင့်ပတ်သက်သမျှများတို့ကဝဏ္ဏမိသားစုများနှင့်ပတ်သက်သမျှများတို့ကအမြာပေးဝေပါ၏ယခုချိန်တည်းပြုလုပ်ခဲ့ရမြတ်သူတို့ကောင်းမှုအားလုံးတို့၏ဖို့ပါနာကိုကျွန်တော်တို့နှင့်တတိထမြာရရှိ၏ဝမ်းမြဝမ်းသာဒါရုခွန်နိုင်ကြပါလား